ထိန်းသိမ်းကြစီတဘာဝအမွေဆိုတဲ့အစီအစဉ်လေးပြန်လည်ရောက်ရှိလို့လာပါပြီ။ဒီတစ်ပတ်မှာတော့ပြင်းထန်ဝမ်းပြေဝမ်းလျှောယောဂါဖြစ်ပွားစေတဲ့အကြောင်းရင်းနေနဲ့ဆောင်းရဲဆောင်းရဲအချက်အလက်လေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြင်းထန်ဝမ်းပြေဝမ်းလျှောယောဂါလက္ခဏာတွေကတော့ဆန်စည်ရေကဲသို့ဝမ်းသွားခြင်းပြုတ်ဝမ်းခြင်းအာအင်ချိနေခြင်းရေတက်ခမ်းချောက်ခြင်းကြွတ်တက်တကဲသို့ဖြစ်ခြင်းတွေပဲဖြစ်ပါတယ်။ပြင်းထန်ဝမ်းပြေဝမ်းလျှောယောဂါမဖြစ်ပွားစေရန်အချက်တွေကတော့ရေကိုကြိုချဲ့ရတော့လကောက်ကလိုရင်းဆေးခတ်ရတော့လကောက်အသုံးပြုပါအစာစာတွေကိုရင်မနာစေရင်ပေါအုပ်ထားပါပူပူနွေးနွေးစားပါမှုတက်နေတဲ့အစာစာရင်နာစာများအမဲလုံသောအသီးတွေကိုမစားပါနဲ့တန်ရှင်းသောရင်လုံးအင်တာများကိုစောက်လို့အသုံးပြုပါအစာမစားမီနဲ့အင်တာမှဆင်းရင်လက်ကိုဆက်ပြဖြစ်စင်ကြဲစွာစီကြောပါလူနာရဲ့ဝက်စားတွေကိုတောက်သုံးရေကန်များအနီးမှာမလျှော်ဖွေရပါကလေးငယ်များရဲ့မစင်များကိုလည်းရင်မနာအောင်စနစ်တကျအဆုံးဖြစ်ပါအစားအစာများမကင်မီအစားအစာများကိုမပြင်ဆင်မီအစားမစားမီနဲ့အင်တာအသုံးပြုပြီးတဲ့အခါတိုင်းလက်ကိုစပြဖြင့်စင်ကြဲစွာဆေးကြောပါဝမ်းပြက်ဝမ်းလျှောပြင်ထန်မှာကနီးစက်ရကျန်းမာရေးဌာနသို့တွားရောက်ပြတ်တာပါဓာတ်စာရေးတော့ပါပြင်ထန်ဝမ်းပြက်ဝမ်းလျှောယောဂါကူးစက်နိုင်တဲ့နည်းလမ်းတွေကတော့မတန်ရှင်းတဲ့ရေကိုတောက်သုံးမိခြင်းရင်လုံးအိမ်သားဆောက်လုပ်သုံးဆွဲမှုအားနည်းခြင်းရေနာစာများနဲ့မသက်ရှင်သောအစာစာများစားသုံးခြင်းပတ်ဝန်းကျင်တန်ရှင်းမှုအားနည်းခြင်းအစာမစားမီနဲ့အိမ်သားမှဆင်းရင်လက်ကိုဆက်ပြဖြင့်စင်ကြဲစွာမစီကျော်ခြင်းတကူရင်တန်ရှင်းမှုအားနည်းခြင်းတို့ကြောင့်ပဲဖြစ်ပါတယ်။ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါလက္ခဏာတွေကတော့ရေဝမ်းသွားခြင်း၊အော့အန်ခြင်း၊ခန္ဓာကိုယ်အတွင်းရှိရေနဲ့ဓာတ်စာများလျင်မြန်စွာဆုံရှုံပြီးအာရုံကုန်ခတ်ခြင်း၊ကြွတ်တက်ခြင်းတတိလိချင်းစတဲ့အချက်လက်တဖြစ်ပြီးအသက်သေးဆုံးတဲ့အထိဖြစ်နိုင်ပါတယ်။ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါနှစ်ရက်ကျော်သည့်အထိမသက်တာပဲဝမ်းဆက်တိုက်သွားနေခြင်းအလွန်အမင်းရေစာခြင်းနှက်ခမ်းနှင့်အရေပြားများချောက်ခြင်းစီးအလွန်နှဲခြင်းဒါမှမဟုတ်စီးမသွားခြင်းစီးအညိုရောင်ဖြစ်ခြင်းအလွန်ကောင်းမှုခြင်းပြင်းထန်စွာဘိုင်းနာခြင်းစတဲ့အချက်လက်တွေလက္ခဏာတွေတွေ့ရှိပါကနိစ္စယကျမ်းမာရေးဌာနကိုချက်ချင်းတွားရောက်ပြီးကုသမှုကိုခံယူပါ။အာဟာရချို့တဲ့နေတဲ့ကလေးများ၊ကိုယ်ဝန်ဆောင်တဲ့နိုတိုင်မိခင်များ၊ဤဆိုင်ပြီးယောဂါကိုကူးစက်ခံရသူများ၊ဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပါကချက်ချင်းနိစ္စယကျမ်းမာရေးဌာနသို့တွားရောက်ပြီးကုသမှုကိုခံယူပါ။ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါခံစားနေရပါကလျင်မြန်စွာရေတက်ပြန်ဖြစ်ဖို့ရန်အတွက်ရေကြည်ပါရစေ။ရေတက်ပြန်ဖြစ်ရန်အတွက်ဓာတ်စာရည်ကိုတောက်ပေးပါ။ဓာတ်စာရည်ဖြော်နီးကတော့ဓာတ်စာရည်မဖြော်မီရေနဲ့ဆက်ပြားကိုသုံးပြီးလက်ကိုတေချာစွာဆေးကြောပါဓာတ်စာထုတ်တွင်ပါတဲ့အသုံးပြုရန်ကုံဆုံးရက်ကိုတေချာစစ်ဆေးပါဓာတ်စာထုတ်ကအသုံးပြုရန်ကုံဆုံးရက်ကြော်လွန်နေပါကအသုံးမပြုပါနဲ့ဓာတ်စာထုတ်တထုံးနဲ့ကြိုချက်ထားတဲ့ရေကိုရေတက်တလီတာကိုတန်ရှင်းနဲ့ဘူးဒါမှမဟုတ်ခွက်ထဲကိုထည့်ပြီးဖြော်ပါဖြော်ထားတဲ့ဓာတ်စာရည်ကို24နာရီအတွင်းကုံအောင်တောက်ပါ24နာရီကြောပါကမတောက်သုံးသင့်ပါဘူး။ဓာတ်စာဖြော်ရမှာတကြစားနဲ့တခြားသောအရည်များကိုထပ်မထည့်ရပါဘူး။အကယ်၍ဓာတ်စာတို့မရှိခဲ့ပါကအိမ်မှာပဲစားနဲ့တကြကိုအသုံးပြုပြီးဖြော်နိုင်ပါတယ်။အိမ်တွင်ဓာတ်စာဖြော်နေကတော့ဓာတ်စာရည်မဖြော်မီရည်နဲ့ဆက်ပြားသုံးပြီးလက်ကိုတေချာဆေးကြောပါ။ကြိုချက်ထားတဲ့ရည်ဒါမှမဟုတ်ရည်တန့်တလီတာနဲ့တကြ၈စွန်းစားတစွန်းထည့်ပြီးတော့ဖြော်နိုင်ပါတယ်။သောတာရှင်များရှင်ယခုတင်ဆက်ပေးခဲ့တဲ့အချက်အလက်တွေကတော့ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါကိုအိမ်မှာဘလို့ကုသရမလဲဆိုတဲ့အချက်တွေပဲဖြစ်ပါတယ်ဒီအချက်တွေကိုတော့ UNICEF ကနေပြန်လည်ကောင်းထုတ်တင်ဆက်ပေးထားတာပဲဖြစ်ပါတယ်သောရရှင်များအားလုံးပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါကိုအချိန်မီကြိုတင်ကာကွယ်နိုင်ဖို့ရန်အတွက်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ကျွန်မကတော့ Pinky TV ကြော်ပါ